အဲဒီနောက်မှာတော့အလို့ယုံဆွေးနွေးပွဲကိုစတင်ခဲ့ပြီးတရားဥပဒေစိုးမိုးရေးလုံခြုံရေးနဲ့တည်ငြိမ်အေးချမ်းရေးခေါင်းစဉ်အောက်မှာသဘာပတိအဖြစ်ဦးကိုကိုလိုက်မှတာဝန်ယူခဲ့ပြီးပါဝင်ဆွေးနွေးသူများအဖြစ်မြန်မာ Development Resources Institute မှဦးခင်မောင်ဝင်းလူဝင်မှုကြီးကြပ်ရေးနဲ့ပြည်내နေရာချထားရေးဝန်ကြီးဌာနညွှန်ကြားရေးမှူးချုပ်ဦးမောင်မောင်တန်းမြန်မာနိုင်ငံရဲတပ်ဖွဲ့မှဒုရဲမှူးကျော်ဝင်းသိန်းရွှန်HCRမှမစ္စတာဟန်ဂျဖဲရူကပါဝင်ဆွေးနွေးခဲ့ကြပါရရှင်ကိစ္စရပ်တွေမှာပြဿနာတွေမှာမှုကိစ္စတွေနဲ့ပြဿနာဆိုတာဟာတကယ်တမ်းကြလို့ရှင်တော့ဖြည့်ရှင်းဖို့ပဲဖြစ်ပါတယ်ဒီပြဿနာတွေကိုပို့ပြီးတော့မှကြီးထွားလာအောင်လုပ်ဖို့မဟုတ်ပါဘူးဒီ workshop ကဒီပြဿနာတွေမှုကိစ္စတွေကိုဘယ်လိုပြီးပြည့်အောင်ဖြည့်ရှင်းရမလဲဆိုတဲ့အမြင်ပေါ်မှာပဲဥတည်ပြီးတော့မှသွားမှာဖြစ်ပါတယ်ကျွန်တော်တို့မြန်မာဆိုရိုးစကားရှိပါတယ်ကြီးတဲ့အမှုကိုငယ်အောင်ငယ်တဲ့အမှုကိုဖပြအောင်ဆောင်ရွက်ကြရတာဖြစ်ပါတယ်ငယ်တဲ့အမှုကိုကြီးအောင်ကြီးတဲ့အမှုကိုရှင်းမရအောင်ရှုပ်ထွေးသွားအောင်လုပ်ကြဖို့မဟုတ်ပါဘူးအဲ့တော့ပြဿနာတွေကိုတုံ့ပြန်ဖြေရှင်းတဲ့နေရာမှာပြဿနာမှာပါဝင်တဲ့ပုံကိုယ်တွေရဲ့ကိုယ်ကြီးကိုယ်သွေးတွေအကျဉ်းစရိုက်တွေစင်ကြင်တုံဉဏ်ပြေဝမှုတွေပေါ်မှာမူတည်ပြီးတော့မှနီလန်းမျိုးမျိုးနဲ့တုံ့ပြန်လေးရှိကြပါတယ်တချို့ကလည်းပဲပြဿနာပေါ်မှာအကျဉ်းဖက်ပြီးတော့မှတုံ့ပြန်ကြပါတယ်တချို့ကကြတော့ပြဿနာကိုရှောင်ပြေးပြီးတော့မှတုံ့ပြန်ကြပါတယ်တချို့ကတော့ပြဿနာတွေကိုအလွယ်တကူပဲဖြားအောင်မှထိုးပြီးတော့မှမသိကျင်အောင်ဆောင်ပြီးမှမေ့ထားပြီးတော့မှတုံ့ပြန်ကြပါတယ်တကယ်စင်ကြင်တုံဉဏ်ပြည့်စုံကြတဲ့လူတွေကတော့ပြဿနာကိုမှန်မှန်ကန်ကန်လေးလာစင်ကြင်သုံးသပ်ပြီးတော့မှရင်ဆိုင်ဖြည့်ရှင်းကြော်သွားကြတာဖြစ်ပါတယ်အခုအလို့ယုံဆွေးနွေးပွဲဟာရခိုင်ပြည်နယ်မှာဖြစ်ပျက်နေတဲ့ကိစ္စတွေပြဿနာတွေအခက်အခဲတွေစိန်ခေါ်မှုတွေအတွက်အရှိကိုရှိတိုင်းသိမြင်အောင်လေးလာအမြင်ချင်းဖလှယ်ဆွေးနွေးကြပြီးတော့မှအကောင်းဆုံးဖြစ်ရှင်းနိုင်မဲ့နည်းလမ်းတွေကိုရှာဖွေကြံစဖော်ထုတ်ကြဖို့ပဲဖြစ်ပါတယ်ဒီလိုရှာဖွေဖော်ထုတ်တဲ့နေရာမှာဒီဆွေးနွေးပွဲဟာနောက်ဆုံးနဲ့အပြီးပြတ်ဆောင်ရွက်မဲ့ဆွေးနွေးပွဲမျိုးမဟုတ်ပါဘူးတကယ်တော့ဒါဟာခီးရှည်ကြီးတစ်ခုအတွက်ပထမဆုံးခြေလှမ်းပဲဖြစ်ပါတယ်ဒီဆွေးနွေးပွဲမှာလုံးဝအုပ်တုံးပြီးပြည့်စုံတဲ့အဖြေတွေရရှိလိမ့်မယ်လို့ကျွန်တော်တို့မမျှော်လင့်ပေမဲ့လည်းပဲမှန်ကန်တဲ့အဖြေတွေရဖို့အတွက်ကိုတော့လမ်းစာတွေပေါ်ထုတ်နိုင်လိမ့်မယ်လို့မျှော်လင့်ပါတယ်ရခိုင်ပြည်နယ်မှာဖြစ်ပျက်ခဲ့တဲ့ကြေကွဲစရာကောင်းတဲ့ကိစ္စတွေကိုပြန်လည်ကုစားပြုပြင်တဲ့နေရာမှာလှုပ်ဆောင်ရမယ့်လုပ်ငန်းနယ်ပယ်တွေဟာအလွန်ပဲကျေပြန့်နည်းနည်းပြီးတော့မှရှုပ်ထွေးလာပါတယ်အဲ့လိုပဲအခုချက်ချင်းအမြန်ဆောင်ရွက်ရမယ့်ကိစ္စအတော်ကလေးချိန်ယူပြီးတော့မှဆောင်ရွက်ရမယ့်ကိစ္စရေရှည်ဆောင်ရွက်သွားမယ့်ကိစ္စဆိုပြီးတော့မှကာလအပိုင်းခြားတွေပဲလဲလိုအပ်ချက်ကအမျိုးမျိုးရှိနေပါတယ်အခုဆွေးနွေးပွဲမှာဒီကိစ္စတွေကိုပြည်ထောင်စုဝန်ကြီးအမိန့်ရှိသွားတဲ့အတိုင်းကျွန်တော်တို့အပိုင်း၅ပိုင်းခွဲပြီးတော့မှဆွေးနွေးသွားမှာဖြစ်ပါတယ်ဒီဘိုင်းတွေဟာဆွေးနွေးရမှာအဆင်ပြေအောင်လို့ခွဲခြားသတ်မှတ်ထားတာဖြစ်ပေမဲ့လည်းပဲတစ်ခုနဲ့တစ်ခုဟာအပြန်အလှန်မိခိုဆက်ပြီးတော့မှနေကြတာဖြစ်ပါတယ်ဒီလိုအပိုင်း၅ပိုင်းကိုဆွေးနွေးတဲ့နေရာမှာလည်းပဲအဆင့်၂ဆင့်နဲ့ဆွေးနွေးသွားမှာဖြစ်ပါတယ်ပထမအဆင့်ဒီကနေ့စတဲ့အဆင့်ကတော့ဖြစ်ပျက်နေတဲ့အခြေအနေတွေကိုတင်ပြရှင်းလင်းပြီးတော့မှအဲ့ဒီပုံမှာသုံးသပ်ဆွေးနွေးတဲ့ panel discussion ပဲဖြစ်ပါတယ်ဒုတိယအဆင့်ကတော့ဒီတင်ပြဆွေးနွေးချက်ကရရှိတဲ့အတိအမြင်ဗဟုသုတတွေကိုအခြေခံပြီးတော့မှဒီကိစ္စမှာကိုယ်တိုင်ပါဝင်ပတ်သက်ဆောင်ရွက်နေတဲ့ stakeholders တွေစိတ်ပါဝင်စားတဲ့လူတွေနဲ့ပညာရှင်တွေအကြားမှာအကောင်းဆုံးဖြစ်ရှင်းဆောင်ရွက်နိုင်မယ့်နည်းလမ်းတွေကိုအပိုင်းလိုက်အုပ်စုခွဲပြီးတပြိုင်နက်တည်းဆွေးနွေးဖော်ထုတ်သွားမယ် parallel discussion ပဲဖြစ်ပါတယ်ပထမအဆင့်ဒီနေ့ panel discussion မှာရှုထောင့်အမြင်စုံနဲ့ရရှိနိုင်မှုရည်ရွယ်ပြီးတော့မှရခိုင်ပြည်နယ်မှာဒီနေ့လက်တွေ့ဖြစ်ရှင်းဆောင်ရွက်နေကြတဲ့အစိုးရဌာနတွေဒီကိစ္စတွေဖြစ်ရှင်းရမှာအသုံးချနိုင်မှုစီမံခန့်ခွဲမှုနဲ့ဘာသာရပ်ဆိုင်ရာကျွမ်းကျင်တဲ့ပညာရှင်တွေနဲ့နိုင်ငံတကာအတွေ့အကြုံတွေအများရှိတဲ့ကုလသမဂ္ဂနဲ့နိုင်ငံတကာအဖွဲ့အစည်းတွေကပုဂ္ဂိုလ်တွေရဲ့အမြင်တွေကိုစုံလင်ပါဝင်နေအောင်ကြိုးစားထားပါတယ်ဒီအသိဉာဏ်တွေကိုခြေခံပြီးတော့မှမနေ့ဖြန်ကမှပို့ပြီးတော့မှလက်တွေ့ကြတဲ့တိကျခိုင်မာတဲ့အမြင်တွေနဲ့လမ်းကြောင်းတွေကိုကျွန်တော်တို့ဖော်ထုတ်လို့ရရှိနိုင်လိမ့်မယ်လို့မျှော်လင့်ပါတယ်အခုပထမဆုံးအနေနဲ့ဒီ panel discussion မှာပါဝင်ပြီးတော့မှဆွေးနွေးမယ့်ပုဂ္ဂိုလ်ကတော့ကျွန်တော်တို့ဦးမောင်မောင်တန်းဒီလူမှုကြီးကြပ်ရေးနဲ့အမျိုးသားမှတ်ပုံတင်ဌာနရဲ့ညွှန်ကြားရေးမှူးချုပ်ဖြစ်ပါတယ်
ကြာရောက်ခဲ့ပြီးတော့အိန္ဒိယနိုင်ငံရဲ့အစိပ်ပိုင်းတစ်ခုဖြစ်ထည့်သွင်းပြီးတော့အုပ်ချုပ်ခံခဲ့ရတာကိုတွေ့ရှိရမှာဖြစ်ပါတယ်။တနည်းအားဖြင့်ပြောရမယ်ဆိုရင်ကျွန်တော်နိုင်ငံရဲ့အချုပ်အခြာအာဏာကိုကာကွယ်နိုင်တဲ့ဆုံးရှုံးခဲ့တယ်လို့ဆိုရမှာဖြစ်ပါတယ်။အဲဒီကာလကလူမှုတိကျရေးကိစ္စရပ်တွေကိုအလေးထားဆောင်ရွက်မှုမရှိခဲ့တဲ့အတွက်နိုင်ငံသားများဟာအလွယ်တကူနဲ့အထူးသဖြင့်ကျွန်တော်တို့နဲ့အိန္ဒိယဖြစ်တဲ့အိန္ဒိယနဲ့တရုတ်နိုင်ငံကနိုင်ငံသားများဟာမြန်မာနိုင်ငံအတွင်းကိုအလွယ်တကူဝင်ထွက်သွားလာနိုင်ကြတယ်ဆိုတာကိုတွေ့ရှိရမှာဖြစ်ပါတယ်။အဲဒီကာလတွေမှာအိန္ဒိယနိုင်ငံနဲ့နောက်မှာဘင်္ဂလားဒေ့ရှ်နိုင်ငံတို့ဖြစ်လာတဲ့နိုင်ငံတို့ကနေပြီးတော့လူမျိုးပေါင်းစုံ10 သိန်းခန့်နဲ့တရုတ်နိုင်ငံဘက်ကနေပြီးတော့တရုတ်လူမျိုး2 သိန်းခွဲခန့်ထိဝင်ရောက်လာခဲ့တာတွေ့ရှိရမှာဖြစ်ပါတယ်။သူတို့ဟာစတင်ဝင်ရောက်လာခြင်းကတော့ယာယီသဘောနဲ့ဝင်ရောက်ပြီးတော့ယာတိချိန်တွေမှာအလုံးလုံးကန်စီးပွားရှာကြပြီးတော့ချိန်တန်တဲ့ခါမှာသူတို့ရဲ့နေရာများကိုပြန်လည်ထွက်ခွာမှုများရှိခဲ့ကြပါတယ်။နိုင်ငံသားပြုဝေလျှောက်ထားသူအားလက်ခံပြီးဖြစ်ကြောင်းတရားဝင်အကြောင်းကြား၍ထို့သူကရင်းဤမူလရရှိထားသောနိုင်ငံသားအဖြစ်ကိုဆွလွတ်ပြီးမှသာဤဥပဒေအရခွင့်ပြုချက်ကိုလက်ခံယူ၍အချိန်ပေးထားခြင်းသည်၎င်းနိုင်ငံတော်တွင်ပါဝင်သောစစ်မဲ့ဖြစ်ပွားနေသည့်ကာလအတွင်းမှနိုင်ငံသားအဖြစ်ကိုဆွလွတ်ခွင့်ပြုခြင်းသည်၎င်းအပြည်ပြည်ဆိုင်ရာကွန်ဗင်းရှင်းများကိုအဆိုပြုချက်နဲ့ကိုက်ညီနေတယ်ဆိုတာကိုကျွန်တော်တို့တွေ့ရှိရမှာဖြစ်ပါတယ်။နိုင်ငံတော်အားသစ္စာစောင့်တည်မှုပေါ်အခြေခံပြီးတတိယမျိုးဆက်ညီးများလက်ထက်မှာနိုင်ငံသားအမျိုးအစားတစ်မျိုးတည်းဖြစ်စေရေးကိုလည်းကြိုတင်တွေးခေါ်မျှော်မှန်းပြီးပြဋ္ဌာန်းခဲ့တာကိုတွေ့ရှိရပါတယ်။2008ခုနှစ်ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေပါနိုင်ငံသားဖြစ်ခြင်းနိုင်ငံသားအဖြစ်မှရက်စဲရုပ်သိမ်းခြင်းဆိုင်ရာပြဋ္ဌာန်းချက်များနဲ့လည်းညီညွတ်နေပြီးတော့နိုင်ငံသားများဖြစ်သောမိဘနှစ်ပါးမှမွေးဖွားသူဖြစ်မှသာရွေးချယ်တင်မြှောက်ခံပိုင်ခွင့်ရှိကြောင်းပြည်သူ့လွှတ်တော်အမျိုးသားလွှတ်တော်တိုင်းဒေသကြီးနဲ့ပြည်နယ်လွှတ်တော်ရွေးကောက်ပွဲဆိုင်ရာဥပဒေမျိုးဥပဒေများကိုလည်းအထောက်အကူပြုတဲ့ရှိတယ်ဆိုတာကိုတွေ့ရှိရမှာဖြစ်ပါတယ်။နိုင်ငံသားပြုဝင်ရသူဖြစ်စီစစ်ဆုံးဖြတ်ခြင်းကိုဘိုလ်အဖွဲ့အားတာဝန်အနှစ်ထားသဖြင့်စီစစ်ဆုံးဖြတ်ရတယ်နိုင်ငံတော်၏နိုင်ငံရေးလုံခြုံရေးစီမံခန့်ခွဲရေးစီးပွားရေးနဲ့လူမှုရေးဆိုင်ရာမူဝါဒများနဲ့အညီလည်းဆောင်ရွက်နိုင်ခဲ့ပါတယ်။ဘိုလ်အဖွဲ့ရဲ့လှုပ်ဆောင်ချက်အပေါ်မှာအစိုးရအဖွဲ့မှကြီးကြပ်ကွပ်ကဲပေးနိုင်တဲ့အတွက်လုပ်ငန်းတက်လက်မြန်ဆန်ရေးကိုတွန်းအားပေးရရှိပါတယ်။မြန်မာနိုင်ငံသားဥပဒေမှာနိုင်ငံသား၃မျိုးခွဲပြီးတာဝန်နဲ့အခွင့်အရေးများကိုသတ်မှတ်ပေးထားတဲ့အတွက်ကန့်သက်လို့ကန့်သက်နိုင်တဲ့အခြေအနေကောင်းများလည်းရှိပါတယ်။ကမ္ဘာပေါ်ရှိနိုင်ငံတိုင်းဟာနိုင်ငံရဲ့သမိုင်းကြောင်းနောက်ခံနဲ့ပထဝီနိုင်ငံရေးအခြေအနေအရမိမိနိုင်ငံရဲ့အမျိုးသားလုံခြုံရေးအမျိုးသားအကျိုးစီးပွားကိုဦးစားပေးပြီးတော့ဆောင်ရွက်ကြတာဖြစ်ပါတယ်။ထို့သောဆောင်ရွက်ရာမှာနိုင်ငံတကာစံနှုန်းနဲ့လည်းကိုက်ညီပြီးပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်အနေနဲ့မိမိနိုင်ငံရဲ့သမိုင်းကြောင်းပထဝီနိုင်ငံရေးအခြေအနေတို့နှင့်၎င်းကိုက်ညီသည့်မိမိနိုင်ငံတော်၏လုံခြုံရေးနှင့်အမျိုးသားအကျိုးစီးပွားကိုအဓိကဦးစားပေးစဉ်းစားဆောင်ရွက်ရမှာဖြစ်ပါကြောင်းတင်ပြရင်းနဲ့ကျွန်တော်ရဲ့တင်ပြချက်ကိုညီကုန်းချုပ်ပါ For the continued assessment of the safety and security, I would like to propose to use the safety audit, the systematic analysis to gain the understanding of local crime and victimization's located issue that are needed to select appropriate priorities, develop an effective prevention strategy, monitor progress, evaluate achievement. In framing the scope of safety audit, these 6 points should be included: content and environment, the problem and concerns, the victims and the offenders, risk factor and the causes, existing service and projects, strengthens assess and potential. The different countries use different kinds of the safety audit, depends on their different situation. I would like to discuss the concept of
the rule of law, the principle of governance in which all persons, institutions and entities, public and private, including the state itself, are accountable to law that are publicly promulgated, equally enforced, and independence adjudicate, and which are consistent with international human rights norm and standard. This is based on the United Nations, the Secretary General's report. The key elements of the rule of laws are non-discrimination and equality before the law, the refrain from discriminations against certain groups, the primacy of the Constitution, the hierarchy of norm and the substantive coherence of the legal framework. The Constitution has priority over other laws. The government and administrations is bound by the law. The separate of power between legislative, executive, and judicial authorities. The mechanisms of mutual check and balance. Independence and impartiality of judiciary. Respect of human rights. There are other concepts interlinked with the rule of law. The first one is human right, which is intrinsically linked. The governance principles are inherently related to accountability, non-discrimination, transparency, the participation and effectiveness. The gender equality, also related to the rule of law, especially from formal discrimination against women. Democratization, interlinkage in for the distributions of power and resource relating between the state and its citizens. Decentralization, which is also the important aspect of people sector reform. Poverty reduction is related for contribution to the legal empowerment of poor and marginalized individuals and groups. Economic development is also linked to development of market economy. Security in ensuring the enforcement of legal rules and standards for social and economic interaction. The peace building is also importance of the rule of the law. It is interlinked in bringing an element of urgency to the imperative or restorations of the rule of law in all conflict and post-conflict situations. The peace building process, we need to have the stability. So I would like to suggest the 7-step programs of the stability. They are identifying violence, barrier and problem, building public awareness and capacity, caring for innocent, vulnerable people, the training, the help to eradicate the violence behavior, altering the police and media for stability, reducing fear and feeling of insecurity among community. I would like to mention some suggestions for the Rakhine state to lay down the special policy for that area and drawing the comprehensive plan of action based on strategy and tactic goals. Establish the effective law enforcement agency. Extend police stations and outpost stations at hotspots. Set up more effective and systematic surveillance and recognition system, especially for the illegal migrant. Organize effective intelligence bureau.
is not only for the unrest situation and violence, but also the terror threat. 3. Conflict preventions and early warning system. Also social group and community to work under the guidance of Harmony Administrative Authority. In conclusion, the community who are the innocent victims of the crime lost their fundamental rights of citizens prescribed in the Constitution and try to rebuild a peaceful society in the aftermath of the violence, conflict, invest in crime prevention rather than control or repression have proven more cost-effective by trying to be medium to long-term impact. We, all government officials, observe UDHR, Universal Declarations of Human Rights, in a democratic society. Thank you for my kind attention. ကျွန်တော်တို့ဟုတ်လားပြဿနာဖြစ်ပြီးတဲ့အချိန်မှာ post conflict လို့ခေါ်တဲ့ပြဿနာဖြစ်ပြီးတဲ့အချိန်မှာစာနာရိတ်ခါကအလွန်အရေးကြီးတဲ့အဓိကကြတဲ့အချက်တစ်ချက်ပါဒါကိုကျွန်တော်တို့ဟုတ်လားလက်တလောလက်ငင်းချက်ချင်းဖြေရှင်းရမယ်ပြဿနာပါအဲ့လိုဖြေရှင်းတဲ့အခါမှာဒါမှသာလင်လဲဟုတ်လားဒီပြဿနာရဲ့ကျွန်တော်တို့ဟုတ်လားခံစားရတဲ့ပြည်သူပြည်သားတွေအားလုံးအနေနဲ့သူတို့ရဲ့ယက်တီရေးအတွက်ကိုစိုးရိမ်ပူပန်မှုနည်းနိုင်နေနည်းအောင်ကျွန်တော်တို့ကစာနာရိတ်ခါဖြည့်ဆည်းပေးဖို့ဟာကျွန်တော်တို့အလွန်လိုအပ်ပါတယ်နော်သူတို့ရဲ့ဟုတ်လားကျွန်တော်တို့စိုးရိမ်စိတ်တွေကိုကျွန်တော်တို့ဘယ်လိုဟုတ်လားသူတို့ရဲ့ပူပန်မှုတွေကိုကျွန်တော်တို့ဘယ်လိုယုံနေအောင်လုပ်နိုင်လဲဆိုတာစာနာကိုအမြန်ဆုံးဖြည့်ဆည်းပေးနိုင်ခြင်းဟာလည်းနီလန်းတစ်ခုပါသိပါတယ်ကျွန်တော်တို့နိုင်ငံတော်ကနေပြီးတော့နောက်ကျွန်တော်တို့အပေါ်မှာဟုတ်လားဘီယူနာစေနာထားပြီးတော့အဖွဲ့အစည်းတွေကနေပြီးတော့အဖွဲ့အစည်းဒီပအဖွဲ့အစည်းတွေကလည်းဝိုင်းဝန်းလုပ်ပိုင်းနေတာရှိပါတယ်ဒါပေမဲ့လို့လုံလောက်မှုအတိုင်းအတာနဲ့ဒါတွေကိုလည်းကျွန်တော်တို့ချင့်ချိန်ဖို့လိုပါမယ်ဒါတွေအားလုံးဟာပေါင်းစပ်လိုက်မယ်ဆိုလို့ရှိရင်ဟုတ်လားကျွန်တော်တို့ဗရိပက္ခဖြစ်ခဲ့ရတဲ့အခြေအနေကြောင့်သူတို့တွေရဲ့ဘဝတွေဟာကျွန်တော်တို့ပြတ်ပြားသွားပါတယ်သူတို့ရဲ့ယက်တီမှုတွေကရိမ့်ငိုင်သွားပါတယ်ဒါတွေကိုပြန်လည်တည်ဆောက်ဖို့ဆိုလို့ရှိရင်ဒီလိုအပ်ချက်ကလေးတွေကိုဝိုင်းဝန်းဖြည့်ဆည်းပေးရမယ်အနေအထားရှိပါတယ်ကျွန်တော်တို့နိုင်ငံတော်ရဲ့လုံခြုံရေးဒီအပိုင်းကိုကျွန်တော်ဆက်လက်ပြီးတော့တင်ပြပါမယ်ကျွန်တော်တို့နိုင်ငံတော်လုံခြုံရေးဆိုတာအဓိကကတော့ကျွန်တော်တို့နိုင်ငံရဲ့အချုပ်အခြာအာဏာတည်တံ့ခိုင်မြဲရေးနိုင်ငံတနိုင်ငံအနေနဲ့ရေရှည်တည်တံ့ခိုင်မြဲအတွက်ဆိုလို့ရှိရင်ကျွန်တော်တို့နိုင်ငံတော်ရဲ့လုံခြုံရေးကိုကျွန်တော်တို့လက်လီရှုလို့မရပါဘူးမေ့လို့မရပါဘူးနော်ဒါမှလည်းကျွန်တော်တို့ပြည်သူပြည်သားတွေရဲ့ဘဝတာယာဝပြောရေးဟာနိုင်ငံတော်လုံခြုံရေးမှာအများကြီးကျွန်တော်တို့မိတည်နေပါတယ်အဲ့ဒီခါကျတော့ကျွန်တော်တို့ရဲ့ဟာလာနိုင်ငံတော်လုံခြုံရေးကိုတာဝန်ယူထားတဲ့ဟာလာစစ်ဖက်နယ်ဖက် law enforcement agency တွေဥပဒေတွေကိုကျွန်တော်တို့ထိမ့်သိမ်းစောင့်ရှောက်ရတဲ့အဖွဲ့အစည်းအားလုံးသူတို့တွေဟာစိတ်ထဲမှာဟာလာ code of conduct တွေကျင့်ဝတ်တွေရှိပါတယ်အဲ့ဒီ code of conduct တွေကိုကျင့်ဝတ်အတိုင်းလိုက်နာကျင့်သုံးသွားရင်လည်းတစ်ဖက်ကဘာလဲဆိုတော့ပြည်သူတွေကိုအန္တရာယ်မဖြစ်စေရေးဆိုတဲ့ do no harm ဒါလေးကိုတော့ကျွန်တော်တို့ဒီနိုင်ငံတော်လုံခြုံရေးကိုတာဝန်ယူနေကြတဲ့ကျွန်တော်တို့တာဝန်ရှိအပိုင်းကလည်းကျွန်တော်တို့သတိပြုထားဖို့လိုပါလိမ့်မယ်လို့ကျွန်တော်အနေနဲ့ဒီမှာတင်ပြလိုပါတယ်နောက်သုံးတစ်ချက်ကဘာလဲဆိုတော့အကြမ်းဖက်မှုကိစ္စပါကျွန်တော်တို့ဟုတ်လားလူမှုအဖွဲ့အစည်းကိုချင်းချောင်းနိုင်တဲ့အခက်အခဲတွေထဲမှာဒီဟာကကျွန်တော်တို့အခက်အခဲဆုံးပါကျွန်တော်တို့လူမှုအတိုင်းဝိုင်းတွေကနေမှအစွန်းရောက်ဝါဒီတွေရဲ့ဟာလာတွေးစိုးလှုံ့ဆော်မှုတွေးဆောင်ချားရောက်မှုနဲ့နားယောင်ပြီးတော့မှကျွန်တော်တို့ဒီအကြမ်းဖက်မှုလုပ်ငန်းတွေကိုကျွန်တော်တို့အထက်ကနေပေါက်ဖွာလာမယ်ကျွန်တော်တို့နယ်နိမိတ်အတွင်းထဲကပေါက်ဖွာလာမယ်ဆိုရင်လည်းနိုင်ငံတော်လုံခြုံရေးကိုထိခိုက်လာမှာဖြစ်ပါတယ်ဒါတွေကိုလည်းကျွန်တော်တို့အနေနဲ့ကအများရန်သတိပြုပြီးတော့ရှိနေဖို့လိုအပ်ပါလိမ့်မယ်လို့ကျွန်တော်အနေနဲ့တင်ပြလိုပါတယ်အဲ့ဒီခါမှာကျွန်တော်တို့ဟလာရှေ့ရလဲတင်ပြသွားပြီးပါပြီဥပဒေစိုးမိုးရေးနဲ့တည်ငြိမ်အေးချမ်းရေးကျွန်တော်တို့ဥပဒေစိုးမိုးရေးမှာကျွန်တော်တို့အနေနဲ့အမြင်ကတော့ဘာလဲဆိုတော့လူတွေကတိုင်းပြည်ကိုအုပ်ချုပ်တာမဟုတ်ပါဘူးဥပဒေကအုပ်ချုပ်တာပါဥပဒေအုပ်ချုပ်မှုရှိတဲ့နိုင်ငံပြီးကျွန်တော်တို့ full rule of law ဟလာa full democratic society ဖြစ်ဖို့အတွက်အင်အားအကောင်းဆုံးပါ
ဒါကြောင့်လူအုပ်ချုပ်တာတဲ့ကျွန်တော်တို့ဟာဥပဒေအုပ်ချုပ်မှုကိုလိုလားပါတယ်အဲ့ဒါကြောင့်အဓိကအရေးကြီးဆုံးအချက်ကိုကျွန်တော်ထပ်မံပြီးတင်ပြပါမယ်ကျွန်တော်တို့ဥပဒေတွေကိုကျွန်တော်တို့ဒီဟုတ်လားပြဋ္ဌာန်းတယ်အများပြည်သူတွေကိုအတွက်ကိုအကျိုးရှိစွာကျွန်တော်တို့ပြဋ္ဌာန်းမယ်ဒါပေမဲ့ပြဋ္ဌာန်းရုံနဲ့ဥပဒေကမပြီးပါဘူးပြဋ္ဌာန်းပြီးတော့အများပြည်သူသိအောင်လဲကျွန်တော်တို့လိုအပ်ပါတယ်နော်သိအောင်ကျွန်တော်တို့ပြုကျင့်ရပါမယ်ဥပဒေကထိုနည်းတူစွာပဲဒီဥပဒေကိုအကောင့်ထဲပေါ်တဲ့အခါမှာလဲဒီဥပဒေဟာဟုတ်လားမျှမျှတတနဲ့ညီညီမျှမျှနဲ့ထိထိရောက်ရောက်ကျွန်တော်တို့ကျင့်သုံးနိုင်မှုဆိုတာလဲလိုအပ်ပါတယ်ဒါမှလည်းဟုတ်လားဒီဥပဒေစိုးမိုးရေးဆိုတာဟာပြည်ပြင်မှာဖြစ်ပါတယ်အဲ့တော့ဥပဒေစိုးမိုးရေးရှိတဲ့နိုင်ငံဒေသအချင်းရရွာကြေးရွာဟာဘာလဲဆိုလို့ရှိရင်ဖြစ်လာမယ်ဆိုရင်ငြိမ်းချမ်းရေးဟုတ်လားတည်ငြိမ်ရေးနောက်ပြီးတော့လူမျိုးအတွင်းထဲမှာဒီ society အတွင်းထဲမှာကျွန်တော်တို့တည်ငြိမ်အေးချမ်းမှုနဲ့ဟုတ်လားဟာမပြည့်ကျွန်တော်တို့ညီတူမျှတူအေးချမ်းတာယာစွာလက်တွဲပြီးတော့နေသွားနိုင်တဲ့လူမှုစနစ်ဖြစ်လာမှာပါအဲ့တော့တကယ်၍များကောင်းအကြောင်းမလှလို့တကယ်လို့များဥပဒေစိုးမိုးရေးဟာကျွန်တော်တို့ပြက်ပြားသွားမယ်ဆိုလို့ရှိရင်ဘာဖြစ်လာမလဲဆိုလို့ရှိရင်နိုင်ငံတော်မှာရှိတဲ့အဖွဲ့အစည်းတွေအပေါ်မှာပြည်သူလူထုတွေရဲ့ယုံကြည်ကိုးစားမှုဟာညှော်နှဲသွားပါမယ်အဲ့လိုညှော်နှဲသွားတာနဲ့အမျှကျွန်တော်တို့ဒီနိုင်ငံကိုကျွန်တော်တို့ဟာဟုတ်လားနိုင်ငံတနိုင်ငံရဲ့အင်္ဂါရမပြည့်စုံတော့တဲ့နိုင်ငံအဖြစ်နဲ့ကျွန်တော်တို့ရှုမြင်သုံးသပ်ခံမှာဖြစ်ပါတယ်ဒါလေးတွေကိုလည်းကျွန်တော်တို့သတိပြုဖို့လိုပါမယ်အဲ့တော့နောက်ဆုံးကျွန်တော်တင်ပြလိုတာကတော့ဘာလဲဆိုတော့ကျွန်တော်တို့ကုလသမဂ္ဂဖွံ့ဖြိုးရေးအစီအစဉ်ကနေပြီးတော့ကျွန်တော်တို့1994ခုနှစ်ကထုတ်ပြန်ခဲ့တဲ့ Human Development Report ထဲမှာပါတဲ့ကျွန်တော်တို့ကောက်နှုတ်ချက်ကလေးတစ်ခုကိုကျွန်တော်အနေနဲ့ဖတ်ကြားရင်းနဲ့ကျွန်တော်ညီကုန်းချုပ်ပေးပါမယ်အဲ့ဒီ according to the Human Development Report of UNDP of 1994 there is a quotation the world can never be at peace unless people have security in their daily lives အဲ့တော့ဘာဆိုလိုခဲ့လဲဆိုတော့ဟလာကဘာကြီးဟာကျွန်တော်တို့ပြည်သူတွေအနေနဲ့သူတို့ရဲ့နေ့စဉ်ဒူဝကျွန်တော်တို့ဘဝမှာအေးချမ်းစွာမနေနိုင်ဘူးငြိမ်းချမ်းစွာမနေနိုင်ဘူးဆိုလို့ရှိရင်ကဘာကြီးကဘယ်တော့မှငြိမ်းချမ်းမှုကိုရရှိနိုင်မှာမဟုတ်ပါဘူးဆိုတာလေးကိုကျွန်တော်အနေနဲ့တင်ပြရင်းနဲ့ဒီကုန်းချုပ်ပါတယ်ခင်ဗျကျေးဇူးတင်ပါတယ်International norms of human rights and protection are critical guides to shaping appropriate and effective responses that not only address the immediate need for crisis management, but lay the foundation for durable and equitable solutions. Even a technical approach to security must observe international norms and standards. Expedient short-term solutions risk to undermine prospects for long-term peace and stability. In essence, there can be no true security or genuine stability without attention to the rule of law, to dignity and to equity. One of my previous speakers already gave you the definition of the rule of law as pronounced by the Secretary General, but it's maybe not a bad idea to repeat it. The rule of law is defined as a principle of governance in which all persons, institutions and entities, public or private, including the state itself, are accountable to laws that are publicly promulgated, equally enforced and independently adjudicated, and which are consistent with international human rights norms and standards. Past experience has shown clearly that in the context of intercommunal violence, solutions and approaches to the provision of security and stability that are perceived by one group or by any group to victimize or to punish or to alienate or marginalize individuals or group members can both inflame a situation and undermine the legitimacy of state actors
and make lasting peace more difficult to achieve. Security, therefore, includes both physical security, but also processes that address the need to create confidence in the equity and fairness of the approach. In other words, that create also the mental security. Rule of law assistance aims to establish immediate post-conflict stability and security by providing a mechanism for the peaceful management and settlement of the conflict, and by addressing and underlining conflict grievances and prevent the re-emergence of violent conflict. Experience in the past decade has shown that peace building in the short and the long term cannot be achieved unless the population is confident that redress for grievances can be obtained through legitimate structures for peaceful settlement of disputes and a fair administration of justice. And at the same time, the situation of vulnerable minorities, always including women and children, always the first victims in all conflict and post-conflict situations, brings an element of urgency to the imperative of the restoration of the rule of law. As such, rule of law plays a central role before, during, and after a crisis. While this should be seen as a long-term process, key pragmatic and principled approaches should be applied from the very beginning. And that includes engagement of the affected communities in decisions that relate to their own security. The participation of the communities, of the affected communities, in dialogue and inclusive consultation to establish trust and confidence in security processes and the rule of law. The rule of law should be seen and should be viewed as the effort on the part of the authorities to reach out to the population, demonstrating that the authorities genuinely care. It should include freedom of movement, of association, and freedom of choice. And there should be equal access to resources and services, which highlights the principle of non-discrimination. Access to reliable and accurate information upon which to make informed decisions. And then community-based reconciliation and coexistence approaches and sharing common spaces. To this end, adherence to principles is key and can be facilitated by taking actions and implementing programs in ways that are inclusive, consultative, predictable, and transparent to all parties involved or affected by the crisis. Applying these key principles may involve creating liaison officers to create an interface, an interaction between affected communities and the security services, holding community meetings with community representatives, providing timely and accurate information through local media to mitigate against rumors and misinformation that can create instability. And we've seen a lot of that, unfortunately, in the Rakhine situation. Developing community policing practices, developing early warning systems where communities can identify and respond to sources of intercommunal tension before they become crises. Adequate and effective rule of law impacts positively on stability and welfare of people. The contrary creates a factor for people to move. Forced labor, restrictions on the freedom of movement, failure to register children at birth, discriminatory restrictions on access to education, to work, ownership of property are all such elements. But it's good to note here that at a national level, the government and parliament of Myanmar have started to address these issues. But of course, still a lot needs to happen.
It has been mentioned by previous speakers as well. A government has the obligation towards its people to ensure protection and security. And it was also mentioned, any government has the sovereign right to control its borders. But providing security and stability, undertaking such control needs to be firmly rooted in the rule of law based on a human rights approach. Limited rule of law in a context of poverty, lack of development, and where a group of individuals are not considered citizens under the operation of the law, entrenches or reinforces discrimination and exclusion, and possibly can be a trigger for forced population movement. And this is exactly what we have seen happening in Rakhine State repeatedly over the past few years, and again most recently, unfortunately. Both security and development ultimately depend on respect for human rights and the rule of law. Throughout history, human life has been enriched by diversity, and different communities have learned from each other. But if different communities are to live together in peace, their leaders, but also the members themselves, must stress also what unites them, despite the diversity and the differences. And that is common humanity, a sense of justice for all on an equal basis, and the shared belief that human dignity and basic rights should be protected. Extreme elements in any community should not be allowed to dictate intolerance and to act against this basic belief. In the provision of security and the restoration of stability, choices and actions based on rights approach will have a positive short-term effect and sustainable impact in the long term. In line with these choices, the United Nations and the international community as a whole stand ready to contribute and cooperate with the government and the people of Myanmar and of Rakhine State towards a process of reaching a solution through common language, mutual confidence and trust, and based on common international standards. Thank you. Jesu Timade. အဲဒီနောက်မှာတော့တက်ရောက်လာကြတဲ့ဧည့်သည်တော်များမှာဆွေးနွေးချက်များအပေါ်ပြန်လည်အကြံပြုဆွေးနွေးခဲ့ကြပါတယ်ရှင် presentation that I think quite clear, very comprehensive one. So it's very difficult to ask something for you. So before that, I just want to make a comment about the development in Rakhine State and how to make a solution about that. Please be sure that what I'm going to say based on my personal opinion. It's not based on the national policy of the Republic of Indonesia. My name is Sebastian Sumarsono, Ambassador of the Republic of Indonesia. I think the government and the people of Indonesia are very much concerned because we know and understand the difficult situation that the Myanmar government and the Myanmar people has to deal with the Rakhine State problem. Indonesia itself has some experience in this kind of conflict, communal and ethnic conflicts such as in Kalimantan, also in Sulawesi, Ambon and Maluku, and such very well understands the burden of the responsibility of Myanmar government and the complex circumstance of the people in Rakhine State has to respond to in their daily basis. I think it is not an easy job once the heart already hurt by hatred, mistrust and something. But I'm sure that the security, the rule of law and stability only can be done if the people feel a good treatment, equal treatment, and also there is no discrimination between one to other. In terms of Indonesia
experience in conflict of Poso, in Ambon, in Sampit, all of the people treat equally. The problem is probably a little bit different with Myanmar in terms of the equality that probably can be done here. In Indonesia, we treat them because the two of the group are Indonesian citizenship. In here, I think part of them, Myanmar government say that not belongs to the citizenship. Whatever world already knows that many of them already live in that place long time ago. So I already hear the statement from Minister of Border Affairs and also Minister of Immigration about the possibility of making the third generation, fourth generation that probably can prove the forefather lived there, born there, can be processed to be a citizenship. I think it is better to government to implement that plan. So according to the roadmap of the plan, I think we need to know how is that roadmap actually. So the people, whatever, if they already process, so work also knowing that Myanmar is consistent with the plan. Thank you very much. We can have a very good discussions and dialogue tomorrow in our parallel discussions. And okay, this is for the last questions. Important historical background on population, geography, and national security, and a number of citizenship law, immigration provision. So, first of all, I would like to thank you, Director General. But let me introduce myself. My name is U Shwe Mao, alias U Abdul Razak. I am Pitulo do Kozle. I mean Pitulo the representative from Budidang constituency, Rakhine State. So as Director General discussed, so I would like to ask the question because I am very concerned with my people from my constituency. So before I ask the question, so let me point out, so Uma Mountain point out, during the colonial period, from 1823 to 1948, especially from India and Bangladesh, the illegal immigrants is about 1 million. Then also he highlighted this is very important for this to have this conflict resolution to restore peace and stability, especially in Rakhine State, concerning the conflict occurred in May and June. So today, I would like to talk about one document. This is not a history, this is a facts, because without knowing that, if we keep talking, what you call people are coming from the other side, it is the national security. So we need to look at really, so this Rakhine State conflict is really concern of national security or not. Because as a being member of parliament, you see, I am abiding by constitution and all laws. I respect the laws. Also, since the beginning of this conflict, I have been monitoring and studying the overall situation. So in my analysis, so I did not see any, what you call, the single intruder from the Bangladesh to Myanmar. Even recently, I visited Rakhine State from 11 September to 17 September. So based on a number of interview and observation, meeting with the people, see, I realized that, you see, because this conflict has, this is my personal, this conflict, you see, doesn't have any link with what you call illegal immigration. This happened internally.
This just happened within two communities in the Rakhine state. That first I would like to emphasize. And secondly, because this illegal immigration is concerned, I understand it's for not only our country, for all other countries, especially what you call the national security, our sovereignty. See, every citizen should respect. But so we are always, whenever we talk about Rakhine State, whenever we talk about the people, we always concerned with, we always talk about, whenever I raise the question in the parliament, so always the response I receive from the especially immigration minister or this home minister is always because the question of this illegal intruder. So today I would like to share one of my report. This is not a history. This is a certified true copy from Indian National Archive, prepared in 1826. Prepared in 1826 by the Foreign Department of that time government. See, in that report is mentioned in Sitwe district. Sitwe district is including Budiran, Maundor, Rakhine, and Pauto, Myanmar, etc. The total population is 100,000. So out of 100,000, 60,000 is the Rakhine ethnic. 30,000 is, or according to the report, they describe Arkhanese Muslim. And 10% is Burma. So if 1826, there are 30,000 Muslims, so we know we have population projection formula, so-called 70 rule. We always use it in the management. This what they call in the to calculate the interest. So when I calculate this 30,000 Muslims to now, it's almost looks something like 2.5 million people. So my question is, since Director General mentioned, you see, 1 million people arrived from India and Bangladesh. So according to population projection formula, this population should become by today more or less 60 to 80 million. But our total population is now is 60 million. How come this is foreigners, Indians and what you call Bangladeshi people might have crossed the border for say 1 million? For me, it looks unrealistic. So I would like to ask the question, Mr. Director General, could you please give us exact clarification or exact report, how many people really come or how many people are really residing in the, what you call this northern Rakhine State or the whole Rakhine State? This is my first question. And if I ask another question, so it will be unfair, but I have many questions, but let me stop here because I would like to give other person for the last question because the chair know only 3 questions. Thank you very much. ကျွန်တော်ပြောခဲ့သလိုပဲဒီပြဿနာကိုအကောင်းဆုံးဘယ်လိုဖြေရှင်းမလဲဆိုတာကိုစဉ်းစားပြီးဆွေးနွေးမှဖြစ်ကြပါတယ်ဆိုတော့ဒါတွေကနောက်ပိုင်းမှာစဉ်းစားကြမယ့်ကိစ္စတွေပါဟိုဆွေးနွေးတဲ့အခါမှာထည့်ပြီးစဉ်းစားကြမယ့်ကိစ္စတွေပါလောလောဆယ်မှာဒီဟာကိုဆွေးနွေးပြီးတော့ဒီပြဿနာတွေကိုကျွန်တော်တို့ဘယ်လိုအကောင်းဆုံးဖြေရှင်းမလဲဆိုတဲ့ဥစ္စာကိုပဲကျွန်တော်စပြီးတော့မှနီးလန်းရှာကြရမှာဖြစ်ပါတယ်ဆိုတော့ပြဿနာကိုတော့ကျွန်တော်ပြဿနာအတိုင်းပဲကျွန်တော်တို့လက်ခံကြမယ်ဒါပေမဲ့ဒီပြဿနာကိုဘယ်လိုချင်းကပ်မလဲဘယ်လိုဖြေရှင်းမလဲဆိုတာတော့ဒါဖြေရှင်းမှုအတွက်ကိုပဲဥတည်ပြီးတော့လုပ်ရမှာဖြစ်ပါတယ်ကျွန်တော်စာတော်ကတင်ပြခဲ့သလိုပဲဒီပြဿနာကိုပိုပြီးကြီးထောင်လုပ်ဖို့မဟုတ်ပါဘူးကျွန်တော်လုပ်တာရှင်းလင်းမှုပဲလုပ်တာဖြစ်ပါတယ်အဲဒီအကုန်လုံးဟိုဘက်ဒီဘက်ရဲ့ဟိုစိုးရိမ်ပူပန်မှုတွေအကုန်လုံးကိုကျွန်တော်ထည့်စဉ်းစားပြီးတဲ့အခါကျတော့မှရင်းရင်းနှီးနှီးနဲ့ပုံမှန်လေးလေးနဲ့ဆွေးနွေးကြဖို့ပဲကျွန်တော်တို့မျှော်လင့်ပါတယ်ဆရာမင်္ဂလာပါခင်ဗျာမင်္ဂလာပါခင်ဗျာဟုတ်ကဲ့ပါဆရာရဲ့နာမည်နဲ့ဒီကိုကျေးလက်ဒေတာဖွံ့ဖြိုးတိုးတက်ရေးမှာဆရာရဲ့တာဝန်ထမ်းမှုပန်အသိပြကြခင်ဗျာကျွန်တော်ကတော့ကျေးလက်ဒေတာဖွံ့ဖြိုးဦးစီးဌာနညွှန်ကြားရေးမှူးချုပ်ဦးစိုးကိုဖြစ်ပါတယ်ဒီတာဝန်ထမ်းဆောင်တဲ့လုပ်ငန်းတွေရောကျေးလက်ဒေတာဖွံ့ဖြိုးရေးတနင်္ဂနွေလုံးမှာရှိတဲ့ကျေးလက်ဒေတာဖွံ့ဖြိုးရေးလုပ်ငန်းများဖြစ်ပါတယ်ဟုတ်ကဲ့ပါခင်ဗျာဆရာအနေနဲ့ဒီနေ့အခမ်းအနားကိုတက်ရောက်ဖြစ်ခဲ့တဲ့အကြောင်းလည်းသိပြကြခင်ဗျာဒီနေ့တက်ရောက်တဲ့အခမ်းအနားတော့ကျွန်တော်တို့နေဆက်ရဝန်ကြီးဌာနရဲ့ MDRI လို့ခေါ်တဲ့ကျွန်တော်တို့မြန်မာ Development Resource Institute ကဒီဆရာဦးကိုလိုင်တို့အဖွဲ့တွေနောက်တစ်ခါကျွန်တော်တို့ UN အဖွဲ့တွေရခိုင်ဒေသမှာဒီပြည်သူ့ကဖြစ်ပခဲ့တဲ့ community နှစ်ခုကြားကိုတည်ငြိမ်အေးချမ်းရေးပြန်လည်နေရာချတာရေး
ပြန်လည်ထူထောင်ရေးလုပ်ငန်းတွေကိုကျွန်တော်တို့နီလန်တစ်ခုရဖို့အတွက် technical assistance နီလန်တစ်ခုရဖို့အတွက်ကျွန်တော်တို့ဆောင်ရွက်တဲ့ workshop လေးကိုကျွန်တော်တို့ဝန်ကြီးဌာနနဲ့ပါဝင်ဆောင်ရွက်တဲ့အတွက်ဒီခန်းနာကိုကျွန်တော်တို့ရောက်ရှိလာခြင်းဖြစ်ပါတယ်ဟုတ်ကဲ့ပါဆရာတို့ရဲ့ဒီကြီးလက်ဒေတာဖွံ့ဖြိုးတိုးတက်ရေးအနေနဲ့အခုရခိုင်မှာဖြစ်ခဲ့တဲ့ပြဿနာတွေအပြီးမှာပြန်လည်ထူထောင်ရေးလုပ်ငန်းတွေမှာဘယ်လိုအခန်းကဏ္ဍတွေပါဝင်ပြီးတော့ဆောင်ရွက်ရရှိနေလဲဆိုတာလည်းသိပြသေးခင်ဗျာကျွန်တော်တို့ရခိုင်ပြည်နယ်မှာဖြစ်ခဲ့တဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးတော့10ရက်နေ့ဇွန်လ10ရက်နေ့မှာစတင်ဖြစ်ပါတယ်အဲဒီဖြစ်ပါပြီးတော့ကျွန်တော်တို့ဇွန်လ10ရက်နေ့ကစပြီးတော့ကျွန်တော်တို့အဲ့ဒီကိုကျွန်တော်တို့ဝန်ကြီးခေါင်းဆောင်ပြီးတော့ကျွန်တော်တို့ရောက်ရှိသွားပါတယ်ခီးစဉ်ကျွန်တော်တို့အချိန်ချင်းကျွန်တော်တို့ရောက်ခဲ့ပါတယ်ခင်ဗျာအဲ့ဒီရောက်ခဲ့တဲ့ခီးစဉ်မှာကျွန်တော်တို့ဝန်ကြီးဌာနကျွန်တော်တို့နေဆက်ရဝန်ကြီးဒုတိယဗိုလ်ချုပ်ကြီးတိတ်ဦးဆောင်ပြီးတော့ကျွန်တော်တို့ဒီရခိုင်ဒေသမှာကျွန်တော်တို့ဒီပြန်လည်ထူထောင်ရေးနဲ့ဒီပထမအဆုံးကျွန်တော်တို့ဒီစာနယ်ရိပ်ခါတွေလိုအပ်မှုတွေကိုဖြည့်ဆည်းပေးတာကိုကျွန်တော်စလုပ်ပါတယ်အဲ့ဒါပြီးတဲ့အခါမှာ UN အဖွဲ့တွေမြေစာအရှုပ်တို့နံပြားတို့ပါဝင်တဲ့အဖွဲ့တွေနဲ့ကျွန်တော်ဒုတိယ trip ကိုသွားပါတယ်အဲ့ဒီဒုတိယ trip ကတော့ကျွန်တော်တို့ပြန်လည်ထူထောင်ရေးလုပ်ဖို့အတွက်သူတို့ရဲ့ဒီစင်းစရာနီးစနစ်တွေကျွန်တော်ရှာဖွေဖို့ဖြစ်ပါတယ်တတိယ trip မှာတော့ကျွန်တော်တို့ကရန်ကုန်မှာတန်တမန်အဖွဲ့တွေနဲ့ဒီတိုင်ယုံအကြီးအကဲတွေကိုကျွန်တော်တို့ဒီတင်းစားရှင်လုံးဝဲလုပ်ပါခင်ဗျာပြီးတဲ့အခါတန်တမန်ကြီးခဲ့တဲ့တိုင်ယုံကြီးခဲ့နေကျွန်တော်တို့ဒီစစ်တွေနဲ့ဒီမောင်တော်ဒေတာကိုတားရောက်ပြီးတော့ကျွန်တော်လေ့လာခဲ့ပါတယ်အဲ့ဒီနောက်ပိုင်းခီးစဉ်တွေဖြစ်တဲ့ကျွန်တော်တို့ဒုတိယသမ္မတကြီးခီးစဉ်သူနိုင်ငံခြားရေးဝန်ကြီးနဲ့သူဝန်ကြီးချုပ်ကတော့လိုလာတဲ့ခီးစဉ်တွေကျွန်တော်တို့ဆက်သွားပါနောက်က OIC အဖွဲ့ဝင်တဲ့ခီးစဉ်ကျွန်တော်တို့တွားရောက်ခဲ့ပါတယ်နောက်တစ်ခါကကျွန်တော်တို့အခုနောက်ဆုံးတစ်ခါကတော့ကျွန်တော်တို့ဒီအမေရိကန်ဒုလက်ထောက်နိုင်ငံခြားရေးဝန်ကြီးနဲ့ဒီတိုင်ယုံအမေရိကန်တိုင်ယုံကတမန်ကြီးပါဝင်တိုင်ယုံအဖွဲ့ဝင်တွေနဲ့ကျွန်တော်တို့ဒီ OIC အဖွဲ့တွေနဲ့ OIC ကတမန်ကြီးနဲ့ကျွန်တော်နောက်ဆုံးတစ်ခါသွားခဲ့ပါတယ်နောက်တစ်ခါကျွန်တော်ဂျာရမခီးစဉ်တစ်ခုကတော့ကျွန်တော်တို့ဒီအင်ဒိုနီးရှားအရင်ဒုတိယသမ္မတဟောင်းရာနေပြီးတော့ကျွန်တော် OIC လာချန်ဒီ OIC အဖွဲ့ရဲ့ဥက္ကဋ္ဌတာဝန်ယူထားပါသူအဖွဲ့နဲ့လည်းကျွန်တော်တို့ခီးစဉ်တွေသွားခဲ့ပါအဓိကကျွန်တော်ရဲ့တာဝန်ကတော့ဒီမောင်တော်ဒေသမှာကျွန်တော်တို့မီလောင်တက်စီသွားတဲ့ကျွန်တော်တို့ကြေးရလေးတိုင်းသားကြေးရလေးတွေကျွန်တော်တို့ပြန်လဲထူထောင်လာဖြစ်ပါနောက်တစ်ခါစစ်တွေမှာရှိတဲ့ကျွန်တော်တို့ဒီတိုင်းသားဒီဒေသတိုင်းသားဒေသခံပြည်သူရဲ့ဒီကျွန်တော်တို့ဒီယာယီအိမ်တွေကျွန်တော်တိဆောက်ပါတယ်နောက်တစ်ခါဒီကျွန်တော်တို့ရွှေပေါင်းလောကတဲ့အိမ်တွေကိုကျွန်တော်တို့တိဆောက်ပေးပါအဲ့ဒါတွေကိုကျွန်တော်အဓိကတာဝန်ယူပြီးတော့ကျွန်တော်ကြည့်လဲနေဆက်ရဝန်ဌာနတာဝန်ယူတဲ့ဟာတွေကိုကျွန်တော်ကြည့်လဲဦးစီးဌာနတွေဝိုင်းပြီးတော့စောက်ပေးလျက်ရှိပါတယ်ဟုတ်ကဲ့ပါခင်ဗျာအခုချိန်မှာမြို့နယ်ဘယ်နှခုလောက်မှာဒီလုပ်ငန်းဆောင်မှုတွေပြီးစီးခဲ့ပြီဆိုတာလည်းသိပြသေးခင်ဗျာဟုတ်ကဲ့ကျွန်တော်တို့မောင်းလုံးမြို့နယ်မှာကျွန်တော်တို့ဒီကျွရပေါင်းကျွန်တော်တို့တောင်ပိုင်းမှာကျွန်တော်တို့တိုင်းသားကျွရဟို16ရွာနဲ့ဒီမြောက်ပိုင်းမှာ16ရွာနဲ့တောင်ပိုင်းမှာကျွန်တော်တို့12ရွာရှိပါတယ်အဲ့ဒီမှာကျွန်တော်တို့ကျွရတောင်ပိုင်းကကျွရမြောက်ပိုင်းကကျွရ16ရွာကျွန်တော်တို့မိလောင်စုံစုံချင်းမရှိပါဘူးသူတို့ဒီ community နှစ်ခုကအတူတကွပူးပေါင်းပြီးတော့ဆောင်ရွက်နေတာကျွန်တော်တို့တွေ့ပါတည်ငြိမ်အေးချမ်းမှုလည်းရှိပါဖြစ်သွားတဲ့ဟာတော့တောင်ပိုင်း12ရွာထဲမှာကျွန်တော်တို့9ရွာမိလောင်ဖြစ်စီခဲ့ပါတယ်အင်ဂျီအားလုံးပေါင်းကျွန်တော်တို့အရန်ပါဝင်ပြန်လည်တိဆောက်မှာ950နှလုံးဖြစ်ပါတယ်အဲ့ဒီမှာကျွန်တော်တို့ UNHCR 220လုံးတိဆောက်ပြီးတော့ GAL မြန်မာကကျွန်တော်တို့128လုံးတိဆောက်မှာဖြစ်ပါတယ်ကျွန်တော်တို့နေဆက်ရဝန်ကြီးဌာနကနေပြီးတော့202လုံးတာဝန်ယူရတိဆောက်ဖြစ်ပါတယ်အခုလက်ရှိကျွန်တော်တို့ဆောင်ရွက်ပြည်စည်းမှုကတော့ကျွန်တော်တို့68လုံးဆောင်ရွက်ပြီးတော့66လုံးကျွန်တော်တို့ဆောင်ရွက်ဆက်ဖြစ်ပါတယ်အဲ့တော့စုစုပေါင်းကျွန်တော်တို့စုစုပေါင်းကျွန်တော်တို့ဟိုပါပေါ့130နီးပါးလောက်ကျွန်တော်တို့ဆောင်ရွက်ပြီးဖြစ်ပါတယ်အဲ့တော့ပြုပြင်တဲ့အလုံးတွေလည်းရှိပါတယ်တချို့မီးမလောင်မဲနဲ့ကျွန်တော်ပျက်စီးသွားတဲ့ဟာရှိပါအဲ့ဒါကျွန်တော်133လုံးကျွန်တော်ပြုပြင်ပြီးဖြစ်ပါတယ်နောက်တစ်ခါစစ်တွေမြို့ပေါ်မှာလည်းကျွန်တော်တို့ဟိုယာယီကန့်တဲလေးတွေကျွန်တော်တို့1498လုံးကျွန်တော်တို့တိဆောက်ပေးခဲ့ပါတယ်နောက်တစ်ခါကျွန်တော်တို့ယာယီမိသားစု10ဦးဆန်းအဆောက်အုံဘားတိုက်ပေါ့ဘားတိုက်ကကျွန်တော်တို့ဒီတိုင်းသားပြည်သူဒေသခံတွေအတွက်ကျွန်တော်တို့ကအလုံး40ကျော်တိဆောက်ပေးပြီးတော့ကျွန်တော်တို့ရွှေပြောင်းဒုက္ခတွေအတွက်ကျွန်တော်တို့ဟိုမိသားစု10ဦးဆန်းနဲ့ဘားတိုက်ပေါင်းကျွန်တော်တို့120လောက်ဆောက်ပြီးအလုံးစုစုပေါင်းကျွန်တော်တို့ဟို180လောက်ကျွန်တော်တိဆောက်ပြီးဖြစ်ပါတယ်နောက်ကျွန်တော်တို့မောင်းလုံးမှာလည်းနောက်တစ်ခုကကျွန်တော်တို့ကဒီကယ်ဆယ်ရေးစခန်းအသီးသီးမှာရောက်ရှိနေတဲ့ဒုက္ခသည်ပြည်သူတွေကိုကျွန်တော်တိုင်းသားပြည်သူတွေကိုကျွန်တော်တို့ကသူတို့ရွာတွေကိုကျွန်တော်ပြန်ပို့လိုက်ပါကြအဲ့ဒီမှာကျွန်တော်တို့ယာယီရွက်ဖြစ်တယ်လေဒီ9ရွာမှာ425လုံးကျွန်တော်တိဆောက်ပြီးသွားပါတယ်အခုကျွန်တော်ယာယီအဲ့ဒီမောင်းလုံးမှာရှိတဲ့ကြေးရွာတွေမှာ420
ငါးလုံးကယာယီဖြစ်တယ်သူတို့ရွာနီးနားမှာတိဆောက်ပေးပြီးတော့ပါမစ်နစ်ပေးတယ်လေကိုလည်းသူတို့ရဲ့အိမ်များတိဆောက်ပါတယ်အဲ့ဒီလိုမောင်နှမတိဆောက်တာအိမ်မျိုးစား2မျိုးဖြစ်ပါတယ်တစ်ခုကခြေတန်းရှည်နဲ့တစ်ခုကခြေတန်းလိုဖြစ်ပါတယ်ခြေတန်းရှည်တွေကတော့အောက်မှာကျွန်တော်တို့ကျွဲနွားလို့ဒီတိရစ္ဆာန်စားလို့တူလောင်ဖို့အတွက်ဖြစ်ပါတယ်ခြေတန်းတူကတော့ကျွန်တော်တို့ကငကူမူလာတွေကအဲ့ဒီကြေးရွာတွေမှာခြေတန်းတူဖြစ်တဲ့အတွက်ကျွန်တော်တိဆောက်တာဖြစ်ပါတယ်အဲ့တော့2မျိုးတိဆောက်ထားတာဖြစ်ပါတယ်အဲ့တော့ခြေတန်းတူကတော့ကျွန်တော်တို့ဒီကုန်ကြငွေ35သိန်းဖြစ်ပြီးတော့ခြေတန်းရှည်ရတော့ကျွန်တော်ကုန်ကြငွေ35သိန်းပြီးတော့ခြေတန်းတူနဲ့ဆိုရင်ကျွန်တော်တို့ကုန်ကြငွေကျွန်တော်29.4သိန်းဖြစ်ပါတယ်ဟုတ်ကဲ့ပါအခုလိုမျိုးပြန်လည်ထူထောင်ရေးလုပ်ငန်းတွေပြီးမှဆိုရင်လည်းဖွံ့ဖြိုးတိုးတက်ရေးလုပ်ငန်းတွေကိုဆက်လက်ပြီးတော့ဆောင်ရွက်ရမှာပါအဲ့လိုမျိုးဆောင်ရွက်တဲ့အခါမှာရောဆရာတို့ရဲ့ဒီကျေးလက်ဒေတာဖွံ့ဖြိုးတိုးတက်ရေးအနေနဲ့ဘယ်လိုခန်းကဏ္ဍနေတပည့်တာပါဝင်သွားမလဲဆိုတော့သိပါသေးခင်ဗျာအခုပြန်လည်ထူထောင်ရေးလုပ်ငန်းတွေမှာကျွန်တော်တို့မောင်နှောဒေတာရောကျွန်တော်တို့စစ်တွေဒေတာမှာရောကျွန်တော်ကျေးလက်ဒေတာဖွံ့ဖြိုးဦးစီးဌာနတွေတဲ့နိုင်ငံသားကတင်ဖွဲ့နိုင်ငံတကာအဖွဲ့အစည်းနဲ့ပူးပေါင်းပြီးဆောင်ရွက်ပါတယ်ကျွန်တော်တို့ဒီအိမ်ယာတွေတိစောက်တဲ့ခါမှာ UNHCR နဲ့ကျွန်တော်တို့ GEL မြန်မာတို့နဲ့လည်းပူးပေါင်းဆောင်ရွက်ပါတယ်နောက်တစ်ခုကသူတို့ရဲ့ဒီကျွန်တော်တို့ကျေးလက်တရားဖွံ့ဖြိုးဦးစီးဌာနနဲ့လည်းအရေးဆုံးလုပ်ငန်းတာဝန်ဖြစ်တယ်ကျွန်တော်တို့သူတို့ကျေးလက်အဲ့ဒီရွာလေးတွေမှာကျေးလက်မီးကျွန်တော်ဆောင်ရွက်ပါတယ်နောက်တော့ကကျေးလက်အိမ်သားတွေကျွန်တော်တိစောက်ပေးပါတယ်အိမ်သားကတော့ကျွန်တော်လူ2ဦးကိုလူ20ဦးကိုကျွန်တော်တို့တစ်လုံးလုံးဖြစ်ပါတယ်နောက်ကျွန်တော်တို့ရေရရှိရေးအတွက်ရေတွင်းတွေတူပေးပါလဲနောက်ကျွန်တော်တို့ဒီဂါလာ400တန့်နေတယ်ကျွန်တော်ချပေးပါတယ်အခုကျွန်တော်တို့တိဆောက်ပြန်လဲတိဆောက်တဲ့မီလောင်ဝါလို့ပြန်လဲတိဆောက်ပေးမယ်ကြီးရွာတွေမှာကျွန်တော်တို့ overhead တက်ကနေတော့ရေတင်ပြီးတော့ကျွန်တော်တို့အိမ်ယာတွေကိုကျွန်တော်ပိုက်လိုင်းနဲ့တွေ့တန်းပြီးတော့လုပ်ပေးမယ်စနစ်နဲ့ကျွန်တော်တို့ဆောင်းသွားမှာဖြစ်ပါတယ်အခုကျွန်တော်တို့ကြီးရွာနေရာမှာစတင်ဆောင်းရနေပါတယ်ရွှေအေးနဲ့ခေမြန်ဖြစ်ပါတယ်ဟုတ်ကဲ့ပါခင်ဗျာခုလိုမျိုးမအားတဲ့ကြားနေအချိန်ပေးဖိချပေးတဲ့အတွက်ကျွန်တော်ရဲ့ Sky နဲ့ Update Channel နဲ့ကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာကျွန်တော်တို့အနေနဲ့လည်းကျွန်တော်တို့ဒီ Sky နဲ့အဖွဲ့သားများကိုလည်းအများကြီးကျေးဇူးတင်ပါတယ်။ဘာလို့ကျွန်တော်ဒီခီးစဉ်မှာ Sky နဲ့အဖွဲ့သားနဲ့ကျွန်တော်တို့အများနဲ့လက်တွဲပြီးတော့ဒီကျွန်တော်တို့ရဲ့ဒီ data ရဲ့တည်ငြိမ်အေးချမ်းမှုနေတာတွေကျွန်တော်တို့ကုညီထောက်ပံ့နေတာတွေကိုပူးပေါင်းပြီးတော့ကျွန်တော်တို့ဒီသတင်းဖြန့်ချိမှုလုပ်ငန်းတွေကိုကျွန်တော်တို့ပူးပေါင်းဆောင်ရွက်ခဲ့ပါတယ်။ကျွန်တော်တို့အနေနဲ့လည်း Sky နဲ့အဖွဲ့သားအားလုံးကိုကျေးဇူးတင်ပါတယ်။နောက်လည်းပဲကျွန်တော်တို့သတင်းနဲ့ပတ်သက်ပြီးကုညီဖြည့်ပေးသွားနိုင်ပါစေလို့ကျွန်တော်တို့လည်းဆုမွန်ကောင်းပါတယ်။